မန္တလေးတိုင်းဒေသကြီးရာဦးမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ဦးစည်းဌာနကြီးပြည်သူ့စာကြည့်ရရှိ YouTube ချစ်ပြီးဘောဌာန၌အိန္ဒသူလူရည်စင်ရေရင်ပြည့်စင်ကောက်ရာခြင်းဆွေးနွေးပွဲကိုဒီနေ့နဲ့9နာရီကကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါတယ်ဆွေးနွေးပွဲတွင်လူမှုကြည့်ကြိုင်နှင့်ပြည်သူ့အားဝန်ဌာနရာဦးမြို့နယ်ဦးစည်းမှုရုံးမှလာဩကမှုလူများမင်းသူတွေမှအိန္ဒာနုလူရေစင်ရေပြင်ခွေးစင်ကောက်ရံရေချက်များကိုအခုလိုပဲရှင်းပြလို့ဆွေးနွေးပါတယ်ကျမတို့ရဲ့ရေပြင်ခွေးစင်ဆောင်ရွက်ခြင်းလုပ်ငန်းအကြောင်းကိုရှင်းပြရမယ်ဆိုရင်တော့ကျမတို့တရာဦးမြို့နယ်မှာရက်ွက်၃ရက်ွက်နဲ့ကျေးရွာအုပ်စု64အုပ်စုစုစုပေါင်း64အုပ်စုဖြစ်ပါတယ်ဒီ64အုပ်စုလုံးကိုရေပြင်ခွေးစင်ကောက်ရံရေအဖွဲ့မှကွင်းစင်းကောက်ရုံမှာဆောင်ရွက်မှာဖြစ်ပါလေ။ကောက်ကွင်းစင်းဆောင်ရွက်ရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့နိုင်ငံသားတူကျမတို့ဌာနရဲ့ပင်မလုပ်ငန်းဖြစ်တဲ့စမတ်ကတ်ဆောင်ရွက်ပေးမှာဖြစ်ပါလေ။အဲ့ဒီစမတ်ကတ်ဆောင်ရွက်ပေးဖို့အတွက်ဟာလေနိုင်ငံသားတူရဲ့ကိုယ်ရေးအချက်လက်မှန်ကန်ပြည့်စုံမှသာလျှင်ဆောင်ရွက်လုပ်ရမှာဖြစ်ပါလေ။ကျမတို့ဌာနမှာ EID စနစ်နဲ့နိုင်ငံသားတစ်ယောက်ရဲ့ကိုယ်ရေးချက်လက်များဖြည့်သွင်းရမှာပံကံမှုရှိစေရန်အတွက်ကွင်းစင်းကောက်ယူခြင်းဖြစ်ပါတယ်ဆက်လက်ပြီးအိန္ဒာနုလူရည်စင်ရေပြင်ကွင်းစင်းကောက်ရခြင်းနော်လက်ရှိလာတဲ့အကျိုးကျေးဇူးများကိုလည်းအခုလိုပဲဖတ်ဆင့်ဆွေးနွေးပါမယ်နိုင်ငံသားများရဲ့နိုင်ငံသားနံပါတ်နဲ့နိုင်ငံသားအချက်လက်ကိုက်ညီမှသာနိုင်ငံတကာကူးတန်းသွားလာရမှာလားအလုပ်ကိုင်ဆောင်ရွက်တဲ့အခါမှာလည်းလကောက်ဗန်စင်ရေးပွင့်လင်းဆောင်ရွက်တဲ့နေရာမှာလကောက်မိမိတို့မိသားစုရဲ့မျိုးရိုးစင်ဆက်ဆက်နွယ်ပတ်သက်မှုကိုဆောင်ရွက်ရမှာလကောက်အစဉ်မြဲချုံးမွေးမှာဖြစ်ပါလေ။ဒါကြောင့်မလို့ကျွန်မတို့ဌာနကစီသူများရဲ့နိုင်ငံသားအဖြစ်အတိမတ်ပြုလက်ဝဲအနေရတဲ့အမှာနိုင်ငံသားရဲ့ကိုယ်ရေးချက်လက်မှန်ကန်ရအတွက်နေပြည်တော်အင်တာစင်တိုက်ဆိုင်စစ်ဆေးဆောင်ရွက်မှာဖြစ်ပါလေ။တိုက်ဆိုင်စစ်ဆေးဆောင်ရွက်ခြင်းအပြင်ဤသူများအနေဖြင့်မိမိတို့ဆောင်ရွက်ရမည့်လုပ်ငန်းများကိုလည်းရှင်းပြမှာဖြစ်ပါတယ်။ကျမတို့မြေပြင်ကွင်းစင်ဆောင်ရွက်တဲ့သူတွေလာရောက်ဆောင်ရွက်တဲ့အခါမှာမိမိတို့လက်ဝယ်မှာရှိတဲ့အိမ်အောင်စုစည်းရင်အတွင်းမှာပါရှိတဲ့မိမိရဲ့မိသားစုအကြောင်းကိုပြောပြနိုင်တဲ့သူအိမ်အောင်ဦးစည်းတရားဖြစ်ပြောကြရင်ရပါလိမ့်ရှင်။နိုင်ငံအနေနဲ့အဖက်ဖက်ကနောက်ကျကြံနေတာကိုနိုင်ငံတကာနဲ့ဂျီမောင်တန်းခိုင်ဖို့ဤပညာရတာဝန်သူများကိုမျှော်ဖို့စောင့်စားမနေပဲမိမိတို့အခွန်အားရနိုင်သမျှတည်ဆောက်ကြရမှာဖြစ်ပါတယ်။ပြည်ခေါ်အားဒီပြည်တွင်းမှာသာရှိသည့်ဆိုမျိုးစကားနှင့်အညီမိမိနိုင်ငံမှာဤပညာတက်ကြွသောလူငယ်များအခုညီနဲ့နိုင်ငံတကာဂျီမောင်တန်းနိုင်အောင်မိမိတို့ပြည်သူပြည်သားများအခြားနိုင်ငံများသွားရောက်ရမှာအချက်လက်မှန်တန်စွာနဲ့ခါဆက်ရင်ပေါ့ထာနာပြီးတော့မိမိတက်ကြွန်းနဲ့ပညာတွေနဲ့အနှောက်အယှက်မရှိလောက်ကင်နိုင်ကြဖို့အပြင်နိုင်ငံရဲ့တန်ရစာတလူသားအင်းမြင့်များတိကျမှန်ကန်စွာဖြင့်မှတ်တမ်းထားရှိနိုင်ဖို့အားလုံးကပူးပေါင်းပါဝင်ဆောင်ရွက်ပေးကြပါလို့တိုက်တွန်းလို့ဆိုရင်ဒီကုန်းချုပ်ပါလေရှင်အိန္ဒိယလူလူရဲ့စင်မြေပင်ကွေးစစ်စစ်စေးခြင်းဆွေးနွေးပွဲတော်ရှိမှုဝီလာရောက်ပေးတွေလည်းဝေရောက်ကြည့်ရှုနိုင်ပါတယ်ရောက်တဲ့ဆက်ကပြေးဖို့ခြင်းဖြစ်ပါရဲ့